အဲ့တော့ကျွန်တော်ဒီဗီဒီယိုမှာအမေဆုံး key space အကြောင်းလေ့လာကြည့်အောင်အဲ့တော့အမေဆုံး key space ဆိုတာဒီကျွန်တော် open source တစ်ခုဖြစ်တယ်ပြီးတော့ကျွန်တော် Apache Cassandra နဲ့ compatible ဖြစ်တယ် service တစ်ခုပဲဖြစ်တယ်အဲ့တော့ရှင်းဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော်ဘာအကြောင်းပြောခဲ့လဲဆိုလို့ရှိရင် AWS Document DB AWS Document DB ဒီကျွန်တော်တို့ MongoDB နဲ့ compatible ဖြစ်တယ်လို့ပြောခဲ့ဘူးတယ် right အဲ့တော့ဒီမှာဆိုလို့ရှိရင်လေကျွန်တော်တို့က MongoDB မဟုတ်ဘဲနဲ့ကျွန်တော်တို့က Apache Cassandra DB လာသုံးထားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ workload တွေကိုရွှေ့ချင်တဲ့ဟင်ကြောင့်လို့ရှိရင်ဒီ Apache key space sorry Amazon key space ကိုသုံးလို့ရတယ်အဲ့တော့သူ key space ကိုသုံးရခြင်းရွေချက်တွေမှာကျွန်တော်တို့ကဘာတွေပါလဲဆိုလို့ရှိရင်သူဒီ Apache Cassandra နဲ့သူက compatible ဖြစ်တယ်သူမှာသုံးထားတဲ့ language ဆိုလို့ရှိရင်လည်းကျွန်တော်တို့ Apache Cassandra ဒီ Cassandra query language SQL လို့ခေါ်တဲ့ language ကိုသုံးရတယ်ပြီးသွားလို့ရှိရင် server နဲ့ပတ်သက်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ manage လုပ်စရာမလိုဘူးတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် ကျွန်တော်တို့က serverless အမျိုးအစားဖြစ်တယ်နောက်တစ်ခုကကြတော့ performance အပြင်ဆိုလို့ရှိရင်လည်းသူကကျွန်တော်တို့ရဲ့ application တွေကို unlimited the application throughput တွေကိုကျွန်တော် unlimited သုံးလို့ရတယ်ပြီးသွားလို့ရှိရင် storage နဲ့ပတ်သက်ပြီးသွားလို့ရှိရင်လည်းကျွန်တော်တို့ကထောင်နဲ့ချီ request တွေကို ကျွန်တော် capacity planning လုပ်ဆရာမလိုပဲねဒီ storage နဲ့ပတ်သက်ပြီးတော့ capacity planning လုပ်ဆရာမလိုပဲねကျွန်တော်တို့ကသုံးလို့ရတယ်နောက်တစ်ခုကကြတော့ HA နဲ့ပတ်သက်ပြီးသွားလို့ရှိရင်သူရဲ့ SLA ဒီ 99.99% uptime ရှိတယ်အဲ့တော့ကျွန်တော်ရဲ့ application တွေအဲ့တော့ Apache Cassandra ဘယ်လိုသုံးလို့ရလဲဆိုလို့ဘယ်လိုနေရာမျိုးမှာသုံးနိုင်လဲဆိုလို့ရှိရင်ကျွန်တော်ရဲ့ application တွေကို latency နည်းနည်းလေးနဲ့ latency စကားပြောတဲ့ application တွေကိုပေါ့နော် latency စကားပြောတဲ့ application တွေတနည်းအားဖြင့်ပြောရင် yes speed အများမြတ်မှုလိုတဲ့ဆိုတဲ့ application မျိုးတွေသုံးမယ်ဆိုလို့ရှိရင်လည်း Apache Cassandra ကိုသုံးလို့ရတယ်ပြီးတော့ Apache is ဒီ sorry Amazon MD Amazon key space ကိုသုံးလို့ရတယ်နောက်တစ်ခုကကျွန်တော်တို့ရဲ့ဒီ data ဒီ application တွေအတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီ data store တစ်ခုအနေနဲ့လည်းလုပ်ဆောင်ပေးတယ်နောက်တစ်ခုကကျွန်တော်တို့ရဲ့ဒီ Apache Cassandra နဲ့ပတ်သက်တဲ့ workload တွေကို cloud ပေါ်ရွှေ့ရင်လဲဆိုလို့ရှိရင် AWS ရဲ့ဒီ Amazon key space ကရွှေ့ချင်တာတခုဖြစ်လာလိမ့်မယ် right အဲ့တော့ lab net တို့ကြည့်အောင်အဲ့တော့ Amazon key space right အဲ့တော့ကျွန်တော်ဒီမှာ dashboard Amazon key space ကျွန်တော်မပါမရှိသေးဘူး right အဲ့တော့ get started ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ key space ကိုကျွန်တော် create လုပ်ခြင်းလို့ရှိရင်ဒီ command နဲ့ဒါနဲ့ create လုပ်လို့ရတယ် table create လုပ်မယ်ဆိုလို့ရှိရင်ဒီလို create လုပ်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ table ကိုကျွန်တော် populate လုပ်ခြင်းလဲဆိုလို့ရှိရင်လည်းလုပ်လို့ရတယ် query language နဲ့ပတ်သက်ပြီးပြပြတယ် okay အဲ့တော့ key space ကိုသွားကြည့်အောင်အဲ့တော့ကျွန်တော်ဒီမှာဒါကကျွန်တော်ဒီမှာအရင်ကရှိခဲ့ပြီးသား key space ထားလိုက် delete အဲ့တော့ကျွန်တော် create key space တခုစာမယ် demo key space အဲ့တော့ replication မှာဆိုလို့ကျွန်တော် single replication ရှိတယ် multi replication ရှိတယ်အဲ့တော့ကျွန်တော် single replication နဲ့ပဲသွားမယ် tag in name demo key space yes at all okay create key space okay အဲ့တော့ key space ရဲ့ name ကကျွန်တော်တို့ကဒီလိုပေးလို့မရဘူးပေါ့နော်အဲ့တော့ကျွန်တော် demo space okay ဒါဆိုလို့ရှိရင်ဒီမှာသူ့ရဲ့ query ပေါ်လာပြီ right အဲ့တော့ query ကိုကျွန်တော် copy လုပ်ထားလိုက်မယ်အဲ့တော့ဒါကဘာပြောနေတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီတခြားသောဒီ query တခြားသောဒီ database တွေထပ်ပြီး create လုပ်ခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုမျိုး click link နှိပ်ပြီး create လုပ်ရမှာလို့ဒီမှာရှိတဲ့ဒီ query ကိုကျွန်တော်တို့ကယူသုံးပြီးတော့နည်းနည်း changes လုပ်ပြီးဝိုင်းပြန်ပြီးတော့သုံးလို့ရတယ် okay create key space နှိပ်လိုက်လို့ရှိရင် key space create လုပ်သွားလိုက်မယ်အဲ့တော့ကျွန်တော်ဒီကောင်ကို create key space မလုပ်ဘူး cancel လိုက်မယ် leave ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာ query နဲ့ဆန်ပြီးတော့ run ပြပေးမယ်အဲ့တော့ secure editor ဆိုတာရှိတယ်အဲ့တော့ဒီကောင်ကိုပြန် run လိုက်မယ်ဆိုလို့ရှိရင်ဘာရမလဲဆိုလို့ရှိရင်ကျွန်တော် database ရလိမ့်မယ်လို့သူကပြောတယ် right အဲ့တော့ဒါ secure ကိုသုံးတာ namespace က demo key spaces okay single region နဲ့ပဲသွားမယ် demo key spaces okay run query run command okay ဒါဆိုလို့ရှိရင် complete ဖြစ်သွားပြီ key space မှာသွားကြည့်လိုက်မယ်ဆိုလို့ရှိရင်အော်ဒီမှာကျွန်တော် demo key space ဆိုရင်နာမည်နဲ့ key space တစ်ခုရပြီ right အဲ့တော့ကျွန်တော်ဒီခုနောက်ကလည်း click click နှိပ်ပြီးတော့သွားပြီး installation လုပ်လဲရတယ်မဟုတ်ဘူးဆိုလို့ရှိရင်ဒီတိုင်းသွားပြီး installation လုပ်လဲရတယ်အဲ့တော့သူနဲ့ပတ်သက်တဲ့ documentation ကြီးနေတယ်ကျွန်တော်ဒီမှာကြည့်လို့ရတယ်ဒီမှာ code sample documentation
Summer. Getting started resources. To go manage, right? And I don't even create a method of chain. Dima, generate the keys. Okay, demo keys pay. Dima creative it. Hello. General back keys pay my create a money. General demo keys pay my low man. Table name. Demo table will be like maybe evaluation name. And column name type this here, right? And column I don't have a ဒီမှာသလိုရှိရင်ကျွန်တော်HR လို့ရေးလိုက်မယ်ဒီပဲနေကဒီမှာသလိုရှိရင် employee employee ဒါမို့ရင်ကျွန်တော် employee employee ဒီပဲလို့ပေးလိုက်မယ်ပြောလို့ရှိရင် name name မှာသလိုရှိရင်သူ data type တွေရှိတယ် right အဲ့တော့ဒီမှာသွားပြီးတော့ကျွန်တော်ဒီ data type တွေရေးလို့ရတယ်ပြောလို့ရှိရင် at colon ဒီမှာသလိုရှိရင် float ပြီးရင် static right static ဆိုလို့ရှိရင် date okay yeah ဒါဆိုရင်ရပြီပြီးရင် ကျွန်တော်တို့ partition key တွေပါကျွန်တော်တို့ထည့်မယ်ဆိုထည့်လို့ရတယ် right okay အဲ့တော့ထားပါတော့ employee id ကိုကျွန်တော် partition key အနေနဲ့ထားလိုက်မယ် create table okay creative အဲ့တော့ဒီ table ကိုကျွန်တော်ဒီမှာသွားပြီးတော့လိုက်ပြီးဆိုတော့ဒါဘာထွက်လာလဲဆိုတော့မကုတ် generate ထွက်လာတယ်ဒီကောင်းနေကျွန်တော်သုံးပြီးတော့ create လုပ်မယ်ဆိုလို့ရှိရင်လည်းရတယ် เออเราจะเราดาก็เราเทเบิลตัวคู่สร้างပြီးတော့ create လုပ်ပြတာအဲ့တော့ကျွန်တော်တို့ဒီမှာ query နဲ့စံပြီးရောင်းကြည့်အောင်အဲ့တော့ဒီမှာဆိုရင်ကျွန်တော်စံပဲ query တွေရှိတယ်အဲ့တော့ကျွန်တော်store တစ်ခုရဲ့အာတေဘယ်တစ်ခု create လုပ်မယ်ပေါ့เนาะအဲ့တော့အရင်ဆုံးကျွန်တော်တို့ဘာလုပ်ရလဲဆိုတော့key space တစ်ခု create လုပ်မယ်အဲ့တော့ဒီ query ကိုအကုန်လုံးကျွန်တော်link မှာ share ပေးထားမယ် CGI ပဲသွားမယ်နော် CGI editor run command ဒါဆိုလို့ရှိရင်သူ့ရဲ့ name ဒီ create key space နာမည်ဒီ store ဆိုတဲ့ name နဲ့ तू create လုပ်မယ်အဲ့တော့ key space မှာသွားကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ store ဆိုတဲ့ကောင်လေးဝင်လာပြီသူ့သွားကြည့်လိုက်မှာ table မှာမရှိသေးဘူးအဲ့တော့ကျွန်တော် table တစ်ခုထပ်ပြီးတော့ create လုပ်မယ် right အဲ့တော့ဒီ table မှာဆိုလို့ရှိရင်တော့ column 3 ခုပါလိမ့်မယ် number 1က user id ဆိုတဲ့ကောင်ပါမယ်ပြီးရင် item count ဆိုတာပါမယ်ပြီးပါလို့ရှိရင် time stamp ဆိုတာပါမယ် okay ပြီးရင် run command အဲ့တော့ time အဲ့တော့ item count ဒီ integer test စီ ဒီမှာ primary key ပြီးတော့ဒီကောင်ဒီ time stamp ဖြစ်လိမ့်မယ် okay run command အဲ့တော့ key space မှာသွားကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ table တစ်ခုဝင်နေပြီ shopping cart ဆိုတဲ့ key value table လေး right ဒီမှာကြည့်ရင် bar data မှာမရှိသေးဘူးဒါပေမဲ့ ဒီမှာ user id ဆိုတာလေးဝင်လာတယ် id count ဆိုတာဝင် item count ဆိုတာဝင်လာတယ် let's update time stamp ဆိုတာဝင်လာတယ် okay အဲ့တော့ကျွန်တော်စမ်းပြီးတော့ data တွေ import ထည့်ကြည့်အောင် နော်အဲ့တော့ user id item count let's update time stamp ဒီမှာဆိုလို့ရှိရင် user id ကဘယ်လောက်လဲဆိုတော့ 9876 item count က 2 okay time stamp က 9 okay ဒါမျိုးကျွန်တော် 3 ခုလောက်စမ်းပြီးထည့်ထားတယ် run command okay complete ဖြစ်သွားပြီဒါဆိုလို့ရှိရင် key space မှာသွားပြီးတော့ကျွန်တော် store ကိုဝင်ကြည့် shopping cart okay အဲ့တော့ဒီကနေကျွန်တော်ထုတ်မကြည့်ဘူးဘယ်ကနေကြည့်မလဲဆိုလို့ရှိရင်သူ query ဆွဲကြည့်မယ် အဲ့တော့ဒီ shopping cart ဆိုတဲ့ထဲမှာ bar ရှိတယ်ဆိုတာမျိုး query စမ်းပြီးတော့ဆွဲကြည့်မယ် right ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီမှာ slash star from store.shopping cart ဆိုတာကဒီ store ထဲမှာရှိတဲ့ shopping cart ဆိုတဲ့ table တွေကနေမှ data တွေဆွဲထုတ်ပြပါလို့ပြောလိုက်တဲ့အချိန်မှာကျွန်တော်ခုနက import ထည့်ထားတဲ့ data သုံးဖို့မြင်ရတယ် right အဲ့တော့ကိုကဟို database background ကနားလည်လို့မဟုတ်ဘူးဆိုလို့ရှိရင်တော့ဒီ query တွေဒီမသိလဲဘာမှတော့မဖြစ်ဘူး right ဟိုသိနိုင်မှာဖြစ်တယ်သိနိုင်တော့ကောင်းတော့ right သိလာလို့အကျိုးရုပ်တယ်ဆိုတာတော့မရှိဘူးမသိလဲဘာမှတော့မဖြစ်ဘူး okay
ကျွန်တော်အနေနဲ့ request လာလုပ်တယ်ဆိုတော့ချင်းဒီကောင် create လုပ်ပေးလိုက်တယ်ဆိုရင်ရတယ် alright okay အဲ့တော့ကျေးဇူးများတင်ပါတယ်ဒါဆိုရင်ကျွန်တော်နောက်ထပ် video မှာတွေ့ရအောင်